မင်္ဂလာပါရှင်မူဆယ်မြို့နယ်တွင်စစ်ကောင်စီတပ်နှင့်တောင်တမတော်တို့တိုက်ပွဲဖြစ်ပွားပြီးစကားဆက်ဖက်မှထိခိုက်ကြဆုံးမှုရှိခဲ့တဲ့တဲ့င်းကိုတင်ဆက်သွားပါမယ်စစ်ကောင်စီတပ်တမကိုကိုခမရ420တပ်ပြည်သူစစ်ပူပေါင်းတပ်နှင့်တောင်အမျိုးသားလူမျိုးရေးတပ်မတော် TNL တို့တောင်ပြည်နယ်တမတစ်စစ်တေတာမူဆယ်မြို့နယ်နမ်တောင်ရွာနယ်ဖဖိန်တို့ရွာအကြားမှာအောက်တိုဘာ29ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်ကတောင်းတမတော်တပ်ရင်း9ခုတည်းရှိရသောထုစစ်ဆင်လာတာကြောင့်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစက္ကစဖက်ကထိခိုက်ကြဆုံးမှုရှိခဲ့ပါတယ်။ပြီးခဲ့တဲ့အော်ဂိုလာ15ရက်နေ့ကစစ်ကောင်စီတပ်နဲ့မြို့မပြည်သူစစ်တွေဟာမိဘပြည်သူများအုံပြုနေတဲ့နမ်တောင်နဲ့ပန်ကျုံရွာကြားမှာရှိတဲ့အဓိကလမ်းမကြီးကိုမြေကော်ဆက်ဖြင့်ဖျက်ဆီးခဲ့ပြီးအော်ဂိုလာ23ရက်နေ့ကတောင်းတမတော်မှပြန်လည်မြေဖို့ပြုပြင်ပေးခဲ့ပါတယ်။အဂိုလာ29ရက်နေ့မနစ်နေ့လဲတနင်္ဂနွေ30အချိန်မှာတောင်းတမတော်ပြပြင်ခဲ့တဲ့လမ်းမကိုထပ်မံဖြစ်စည်းဖို့တရားငားမိုင်ကနေဘော်တိုဇာတစီနဲ့ထုစစ်စင်လာခဲ့တဲ့စစ်ကောင်စီတပ်ဟာနံမြေလုံခြုံရေးဆောင်ရွက်နေတဲ့တောင်းတမတော်တို့ထိတ်တိုက်တွေ့ပြီးနမ်တောင်ရွာနဲ့ဖဖိတ်ရွာအကြားမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့အောက်ကလ26ရက်နေ့ကလည်းကုတ်ခါမျိုးကနေတိန်ကြီးကိုစစ်ကား24စီးနဲ့ထုစစ်စင်လာခဲ့တဲ့စစ်ကောင်စီတပ်နဲ့တောင်းတမတော်တို့မှန်ပိန်ရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။တောင်းအမျိုးသားလူမျိုးရေးတပ်မတော် TNL နဲ့စစ်ကောင်စီတပ်တို့ယခုအောက်ကလအတွင်းစုစုပေါင်းတိုက်ပွဲ13ကြိမ်ဖြစ်ပွားခဲ့ပါတယ်။ကျမကတော့ DD April ပါ DD ကိုတောင်းပြည်နယ် PSR TNL တည်င်းနဲ့ပြန်ကြရေးဌာနရုံချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်